124 lì. ဆန္ဒစတတိတ်အကြောင်းအကိန်းစတတိတ်6ပါးတွေကစတတိတ်တစ်ခုဆန္ဒစတတိတ်ဒီဗမာစကားလို့ဗမာစကားထဲမှာလည်းဒီစကားလုံးထည့်ပြောတာဆန္ဒဆိုတာစတတိတ်ရဲ့နာမည်အသေးအားဖြင့်တော့ပြုလို့ဖြစ်လို့ချင်းတဲ့တခုခုလုပ်ရှင်တဲ့ဆန္ဒလေးရှိတာစိတ်ဆန္ဒတခုခုဖြစ်ရှင်တဲ့စိတ်ဆန္ဒလေးရှိတဲ့သဘောအဲဒါကိုဆန္ဒလို့ခေါ်တယ်အဲဒီဆန္ဒကနှစ်မျိုးရှိတယ်တဲ့ဆန္ဒဒီတဏ္ဍဆန္ဒကတုကမြတာဆန္ဒဟူ၍နှစ်မျိုးနှစ်ပါးရှိ။အဲဆန္ဒကလိုခြင်းတဲ့သဘောပဲ။ပြုခြင်းတဲ့သဘောလောဘကလည်းလိုခြင်းတဲ့သဘောလို့ဘာသာပြန်တာ။အဲတခါတခါကြာရင်ဆန္ဒပဲဖြစ်တာလောဘမပါဘူးအဲလောဘဖြစ်ရင်တော့သူကဆန္ဒအမြဲတမ်းပါလောဘဖြစ်တိုင်းမှာဆန္ဒပါဆန္ဒဖြစ်တိုင်းလောဘပါခြင်းမပါမှာအဲကုသိုလ်စိတ်တွေဆိုရင်ဆန္ဒပါတယ်လောဘမပါဘူးအကုသိုလ်စိတ်တွေလိုချင်တဲ့စိတ်တွေဖြစ်တယ်ဆိုရင်လောဘလည်းပါတယ်ဆန္ဒလည်းပါတယ်အဲတဏှာဆန္ဒဆိုရင်တော့ဒါလောဘဆန္ဒဖြစ်လာတာလောဘပါလဲဆန္ဒကထိုးသွင်းတဲ့တမ္မတ်စွန့်ညိသောအပြင်အလိုရှိမှုသည်တဏှာဆန္ဒမည်။ဒါလိုချင်မှုတော့ရှိတယ်တမ္မတ်မှုမပါဘူး။အဲ့ဒါဆိုလို့ရှိရင်တော့ကတုကမြတာဆန္ဒဒီပါဠိစာပေမှာရေးလေရေးထားရှိတဲ့ပုံစံမှာမျိုးကွဲတွေရှိတယ်ဆိုတော့မျိုးကွဲတွေပြောလိုက်ပြီးလို့ရှိရင်ဒီနေရာမှာဒီအမျိုးကိုဆိုလိုတာပါအဲဆန္ဒနှမျိုးရှိတယ်တဏ္ဍဆန္ဒကတုကမြတ်တာဆန္ဒဤကတုကမြတ်တာဆန္ဒကိုသာလင်ဤနေရာ၌အလိုရှိရည်အဖြောင်းပြန်ပြောမယ်ဆိုရင်အခုပြောနေတာကဆန္ဒစတတိတ်အကြောင်းဆန္ဒဆိုတာလေးကလှုပ်ရှင်ယုံတက်တဲ့ဖြစ်လို့ယုံတက်တဲ့ဆွဲလန်းတဲ့သဘောမှာပါဆွဲလန်းတဲ့သဘောပါတယ်ဆိုရင်ဒါလောဘဖြစ်သွားတယ်လှုပ်ရှင်ယုံတက်တဲ့ပဲဆိုရင်လောဘမပါဘူးဆန္ဒဆန္ဒနဲ့ပတ်သက်ပြီးတော့ရှင်းပြတယ်ဆန္ဒဒီတဲ့အာယုံကိုအလိုရှိဆိုတော့လေသူဘာသာပြန်တဲ့အခါဆန္ဒလိုလားတောင်းတခြင်းသဘောဒါလိုဘာသာပြန်တယ်အချင်းချင်းလက္ခဏာသဘောတွေတွေ့ပြတော့မှာလောဘဆိုရင်ကာမဂုဏ်အာယုံကိုလိုလားတောင်းတခြင်းသဘောတမ္မရှင်သဘောပေါ့ဆန္ဒကြတော့လိုလားတောင်းကြတဲ့သဘောကျွန်တော်ချင်းကျောပါလာပြန်တာအာယုံကိုအလိုရှိတယ်ဆိုပေမဲ့ဆွဆွလန်းလန်းမဟုတ်ဘူးတဲ့သူနဲ့မတူတာကတော့တဏှာဆိုလောဘပဲလောဘကစိတ်ကတဲ့သဘောရှိတယ်လောဘကမရရင်စိတ်ပူပန်တတ်တာဆန္ဒရဲ့သဘောကမရလေစိတ်မပူပန်တတ်ဘူးဟုတ်
然后我妈比较咯，你啊，有嘞，我妈了呗。没一来他妈的，像都如果奶奶年岁样，比来样没皮多，你啊如果你啊没变，老细来的该多。你啊我老嘞，所以哎你啊，比来嘛呗，都等他们么？你啊我有嘞算，等他们有啥么？变比较比较多久了？他个乌马贝，托住个伊山达来嘞，都罗马路啊，贝干生姐不也听到，但那乌托罗个，没亚得人亚罗伊，亚比人嘞，上下罗伊，伊都山这边听到罗拉木个山达乌考亚哩，那不是用啥，下回是上那里嘛，这是我个看啥山啥不？受伤了，他那成了萝卜来拔的，山楂来拔的。这小家伙不是有啥下铺的，原来的下那个，没皮那个套板没有。你不毛了嘛？那个套板没？那些生下来那个套板没？大人那个套板没？这都没有喜欢下的那些人。为啥卡罗那边呢？急急忙忙洗完一路了没？以前那里西瓜欧啥的，我打的那种嘛，半部了，我为大家哎嘛嘞，那长老的呢，在那里嘛，大家那长卷。那这边都是哎嘛嘞，大家那长老的呢，老婆姨有段，你来，送给的，大家你来嘛，江都还没收咱们班的。这个急急忙忙，顾着路上么办的？都没有了。原来的不是有啥的个，上届被干部，都没有医院建的啊。西瓜欧山下面是那些，山大呗，对不啦？西瓜欧山也建的是山大。第三大爷，在拿出来老板，在拿嘛嘞，路进来都我办，都说要干你。三大嘛，路进来都我办嘞，他们没干你。高那里嘛，路进来是不是三大吧？我刚那年嘛，路进来是路进，在那老板，第三大个，他姑姑，路进来是那年嘛，阿西巴西路进来牛嘞，西南西大的。三大呢，先到水底，阿基多三大一双阿片，阿用过油滴洗的，三大啥嘞？当然三大洗的，就有三大洗的。当然三大啥了？地皮没带货了，地皮底下里边的嘛，三大地皮，偏南的是三大，阿基多先，偏南就洗的嘛，开开的一样有胶软的关系。大妈三大类的是那奥秘嘛不？弟弟妈妈三大系列是奥秘来的，现在都不要了。他说：“伊三大国嘞，阿云多亚哇，谁来拉姆呢？都有阿塔格拉受益的，当然了，
အဲ့ဒါဥပမာပေးတာနော်ဆန္ဒနဲ့ဆန္ဒကတကယ်တမ်းအရှိလာလို့ရှိရင်တဏှာထက်ဟိုအရှိလာတယ်ဒီအဓိပတိတရား၄ပါးထဲမှာ၄မျိုးပေးထားတာအဲ၄မျိုးထဲမှာတဏှာမပါဘူးလောဘမပါဘူးကောနော်လောဘကဒီအဓိပတိ၄မျိုးထဲမှာထည့်မထားဘူးစန္ဒဝိရိယစိတ်ဓာတ်ဝိမာန်ဓာတ်စန္ဒနဲ့လောဘအားတန်တဲ့အခါမှာတကယ်စန္ဒအားကြည့်လာလို့ရှိရင်လောဘတဲ့ပိုအားရှိနိုင်တယ်ဒီလိုပြောတာအဲလိုစန္ဒကအဋ္ဌိပတ်နဲ့တက်တယ်အဋ္ဌိပတ်ဆိုရင်ကိစ္စတစ်ခုပြင်းပြဖို့အတွက်လိုအပ်တဲ့အစီကံသဘောတရားပါအဋ္ဌိပတ်နော်အဓိပတိကိစ္စအဓိပတိထဲမှာလည်းပါတယ်အဋ္ဌိပတ်ထဲမှာလည်းစန္ဒပါတယ်စိတ်အဋ္ဌိပတ်မှာစန္ဒဋ္ဌိပတ်အဓိပတိမှာလည်းပဲစန္ဒအဓိပတိအကယ်၍တဏှာထက်အာမကြီးပဲနော်တဏှာနဲ့မြတ်တယုံဖြစ်သောအာအစွန်ရှိခဲ့ပါမူအဘွားစာပိုက်ကတော့ဗာပြောတာဆိုတဏှာနဲ့စန္ဒသည်တဏှာအပြင်ကြည့်မယ်ဆိုလို့ရှိရင်တော့တဏှာကဘူအားရှိတယ်လို့ထင်ရတယ်သို့သောစန္ဒကတကယ်အားကြည့်လာပြီဆိုရင်တဏှာကိုလွှမ်းမိုးသွားတယ်တကယ်လို့သာတဏှာနဲ့စန္ဒသည်အင်အားကိုချိန်ကြည့်လိုက်မယ်ဆိုရင်ဓာန်တူပဲဖြစ်ခဲ့မယ်ဆိုရင်တဲ့တတဝါပေါင်းတို့သည်တဏှာဤလက်၌အမြဲတည်ကြကုန်လျက်တဏှာသိမ့်ပိုက်အပ်ကုန်သောဥစ္စာစည်းစိမ်မင်းဤစည်းစိမ်နတ်ရှမ်းသာဗြဟ္မာရှမ်းသာတို့ကိုဆွံ့လွတ်ပယ်ခွာ၍တုံးပြသောဝိတုကမှလွတ်ထွက်နိုင်တော်သူဟု၍တစုံတရားမျှမရှိခဲ့လျာတော်များများကလူဘဝဖြစ်တယ်ဆိုတာလူဘဝဖြစ်ခြင်းနဲ့လောဘကြောင့်ဖြစ်တာလေသူကလူဖြစ်တယ်ဆိုတာလူဘဝဖြစ်ခြင်းနဲ့လောဘကြောင့်ဖြစ်တယ်ဘဝဖြစ်ကြောင်းထဲမှာပါတယ်အဝိဇ္ဇာအနုတ္တိယပရိစ္ဆေနတဏ္ဏအနုတ္တိယမူလကေနသင်္ခါရိဏဇနီးယမန္တဒါတင်းကြိုကျမ်းကပြောရအဝိဇ္ဇာရဲ့တဏ္ဏရဲ့ကံရဲ့ဒီ၃မျိုးကြောင့်ဘဝဖြစ်တယ်အဝိဇ္ဇာအမောဟကိုပြောတာတဏ္ဏဒါလောဘကိုပြောတာကံဆိုတာကဒါစေတနာကိုပြောတာအဲဒီ၃မျိုးကြောင့်လူဖြစ်တယ်နတ်ဖြစ်တယ်တခါတခါကြာရင်နော်စန္ဒအားကြီးသွားတဲ့ခါကျတော့ဒီတဏ္ဏကြောင့်ရလာတဲ့ဟာတွေကိုပယ်ဆွတ်နိုင်အာမကြီးတဲ့နော်မဆွတ်နိုင်ဘူးအာကြီးလာပြီဆိုရင်ဆွတ်နိုင်စန္ဒနဲ့တဏ္ဏမှာစန္ဒဒီတဏ္ဏထက်အာကြီးသွားတဲ့ခါမှာဘာဖြစ်လဲလဲဆိုတဏ္ဏထက်စန္ဒကတာလင်တာလွန်အာရှိတွေတော့ကြောင့်တဏ္ဏသိမ့်ပိုက်သမျှတော့စိစိန်ဟူသမျှတို့ကိုအတင်းပယ်ဆွ၍တာမာစန္ဒဤရည်ရွယ်ချက်အတိုင်းနဲ့ဝတ်သုံးပါးမှလွတ်ထွက်နိုင်တဲ့ပုဂ္ဂိုလ်အမျိုးမျိုးတို့သည်ထင်ရှားစွာရှိသည်ဘဝတစ်ခုရတယ်ဆိုတာအဝိဇ္ဇာတဏ္ဏကံလောဘကြောင့်ရတယ်လောဘကြောင့်ရထားတဲ့ဘဝကိုဆွံ့လွတ်နိုင်တယ်ဆိုတာဘာကြောင့်လဲဆိုရင်တဏ္ဏဆန္ဒကြောင့်ဆွံ့လွတ်နိုင်တယ်ဆွံ့လွတ်နိုင်တဲ့အတွက်ကြောင့်လွတ်သွားတယ်ပေါ့ဘုဒ္ဓဂါကလည်းလွတ်သွားတယ်အဲဒီညမှာဆိုရင်အဝိဇ္ဇာတဏ္ဏနဲ့လောဘဘယ်အားကြီးလဲဆိုရင်လောဘနဲ့ဆန္ဒဘယ်အားကြီးလဲဆိုတာဆန္ဒကအားကြီးတယ်ဆိုတာထင်ရှားတယ်တကယ်လို့သာဆန္ဒနဲ့လောဘကြီး
အားချင်းတူနေမယ်ဆိုရင် तू ကလွတ်အောင်ရိုးနိုင်မှာမဟုတ်ဘူး။ဒါကဆန္ဒနဲ့လောဘကြောင့်ရှင်းပြတာ။နာဆန္ဒသည်တဲ့ကာမေဆန္ဒဓမ္မေဆန္ဒနှစ်မျိုးရှိ၏။အဲ့တော့ကာမေဆန္ဒဆိုတာကတော့ဒါလောဘကိုပြောတာ။ကာမဂုဏ်အစာအုပ်ကိုဘယ်လိုရှိသည်ကကာမေဆန္ဒကာမဂုဏ်အစာအုပ်ဆိုတာကအာယုံကာမဂုဏ်အာယုံတွေကိုပြောတာ။နော်တရားလိုချင်တာကိုကြတော့ဓမ္မေဆန္ဒအဲ့တော့ကလောဘနဲ့ဆန္ဒရာဂနဲ့ဆန္ဒဆန္ဒဒီရာဂနဲ့တွဲရှင်မိရင်ရာဂကိုလွန်စွာအားရှိစေ၏ရာဂဆိုတဲ့ကုဏလောဘပေါ့နော်တွားလဲလိုချင်တာဆန္ဒဆိုရင်လိုချင်တာလိုချင်တာကခုပေါင်းသွားတဲ့ခါမှာပို့ပြီးတော့အားရှိတယ်ဒါပေမဲ့စတတိတ်ပိုင်းသဘောအရာကတော့လောဘဖြစ်တိုင်းမှာဆန္ဒပါအဲ့ဒီရာဂမျိုးကိုတဲ့နော်ဆန္ဒရာဂဒါပါဠိစာပေမှာသုံးတဲ့အတော့နော်ဆန္ဒဂတိဆိုတာသုံးတယ်တဲ့နော်အာဂတိတရား၄ပါးထဲမှာဆန္ဒဂတိဆိုတာရှိဆန္ဒဂတိကတော့ဒါအဲ့ဒါမကောင်းတဲ့ဟာပေါ့အာဂတိ၄ပါးလုံးကအကုသိုလ်ပဲနာအဓိပ္ပာယ်ကိစ္စအဓိပ္ပာယ်ကိစ္စတိုက်ပြီးအဓိပ္ပာယ်ပစ္စည်းနဲ့အကျုံးဝင်ဟေတုပစ္စယောမှာဆိုတော့ကျွန်တော်အဓိပ္ပာယ်ပစ္စယောပြန်มาလဲပါတော့ဆန္ဒအဓိပ္ပာယ်နာဆာမေနတရား26ခုနပြောပြီးတဲ့စကားအတိုင်းပြန်ပြောတာပါနော်။ရှေးကစာပိုက်ရှေးထဲမှာပါပြီးသားထက်တန်သောဓမ္မစန္ဒတရားကိုအလိုရှိတဲ့စန္ဒဝိဝတ္တစန္ဒဝိဝတ္တနောက်ကစန္ဒနဲ့ပေါင်းတော့စာလုံးကပေါ်လာဒပလယ်ဖြစ်သွားတယ်ဝိဝတ္တနဲ့စန္ဒနဲ့ပေါင်းတော့ဝိဝတ္တစန္ဒစာလုံးတစ်လုံးပေါ်လာတယ်ဝိဝတ္တဆိုတာဝကနေလွတ်မြောက်ရှင်တာပြောတာဝိဝတ္တဆန္ဒဝကလွတ်မြောက်ရှင်တဲ့ဆန္ဒအဲ့တော့စัจ Java င်းစီစဉ်ဆိုတာစัจ Java င်းစီစဉ်ကိုလိုချင်တဲ့တဏှာကြောင့်ဖြစ်တာရလာလို့ရှိရင်လေစัจ Java င်းစီစဉ်ပေါ်မှာတွေ့တာတဲ့တဏှာဖြစ်တာပဲဗျမာလည်းဗျမာဘွားကိုကြိုက်တဲ့တဏှာဖြစ်တယ်အဲ့ဆန္ဒအာကြည့်လာလို့ရှိရင်ဓမ္မဆန္ဒတန်တရာဝုတ်ကလွတ်လို့တဲ့ဆန္ဒအာကြည့်လာတဲ့အခါကျတော့တဏှာပြောက်ွယ်သွားတယ်တဏှာပြောက်ွယ်သွားတယ်ဆိုတာယဟန္တာဖြစ်တယ်ဒါဆန္ဒစတဲ့နဲ့ပတ်သက်ပြီးတော့အရှင်းပြပြီးတော့မှဒီစာအုပ်ရဲ့အစဉ်အတိုင်းဆန္ဒနဲ့ပတ်သက်ပြီးတော့ပုံစံ၄မျိုးပြောပြလက္ခဏရတ္တပစ္စုပ္ပန်ထံပရထံဆန္ဒရဲ့လက္ခဏာပြုလိုခြင်းလက္ခဏာပြုလိုခြင်းလက္ခဏာဆိုတာဘာပြောတာလဲဆိုတော့ကုသိုလ်ကိစ္စမှာပဲဖြစ်ဖြစ်တဲ့အကုသိုလ်ကိစ္စမှာပဲဖြစ်ဖြစ်ကုသိုလ်အကုသိုလ်မဟုတ်တဲ့အဗျာကတမှာပဲဖြစ်ဖြစ်ပေါ့အာယုံကိုလိုလားတောင့်တခြင်းအာယုံကိုလိုလားတောင့်တတဲ့သဘောလေးအဲတချို့ရှင်းလင်းချက်တွေကတော့စာရပဲနားလည်လို့ရအောင်ခံစားပြီးတော့နားလည်ဖို့နည်းနည်းခက်တယ်ငါရှင်းပြပုံလေးရရောထွေးနေတာ
နောက်ရတ္တကြတော့ဗာလဲဆိုအာယုံကိုရှာမိခြင်းကိစ္စအာယုံကိုရကျင်တဲ့သဘောလေးကလက္ခဏာပါရကျင်တဲ့အခါကျတော့ရှာမိရတဲ့အလုပ်ကလေးရှိတာပါရှာမိရတဲ့အလုပ်ကလေးရတာကိစ္စပစ္စုပ္ပန်ကျတော့ယောဂီတရားရဲ့အမြင်ပေါ့ဆန္ဒကိုစဉ်းစားဆင်ခြင်ကြည့်တဲ့အခါမှာဒါလေးကလိုချင်တဲ့သဘောလေးပဲဒါလိုသိတာပေါ့အဲ့သူရဲ့အကြောင်းတရားကဘာလဲဆိုတော့အာယုံပဲသူကအာယုံတစ်ခုကိုလိုချင်နေဆိုရင်အဲ့အာယုံကသူဆွဲလန်းနေတဲ့အရာအဲသူသိကျင်တဲ့အရာလေးပေါ့သူသိကျင်တဲ့အာယုံတရားကဒီဆန္ဒစတတိဖြစ်ပေါ်လာဖို့အတွက်အကြောင်းတရားဆန္ဒနဲ့ပတ်သက်ပြီးတော့ပြီးသွားတဲ့အခါကျတော့အဓိမောက္ခဆိုတဲ့စတတိကြောင့်သူဆက်ပြောတယ်အကင်းစတတိရှောက်ပါပါရှောက်မျိုးရရတာနောက်ဆုံးတစ်ခုအကြောင်းပါအဓိမောက္ခအဒီမောက္ခကိုဆုံးဖြတ်ခြင်းသဘောလို့ဘယ်လိုပါလဲပြန်တာတခုခုသောအာယုန်၌တည်းဤသို့ပင်ဖြစ်လေသလားဤသို့မဟုတ်ဘဲပင်ဖြစ်လေသလားမဆုံးဖြတ်နိုင်ပဲလှုပ်လှုပ်ရှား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 ဖြစ်နေမှုကိုအတ္တနိစ္စဖြစ်စည်း၍အဖို့နှစ်ခုရှိသောအ내တွင်တစ်ဖက်ဖို့သို့ကျွတ်ကျွတ်လွတ်လွတ်တဲ့ဝင်ကြရောက်ဒီအစွမ်းချင်းဖြစ်တော်သဘောတည်းဒီမောခမီဒီမှာဒီတိုင်းဟုတ်သလားဒီတိုင်းမဟုတ်ဘူးလားဆိုတာကဒါနောက်မှပြောမယ်ဝစီကိစ္စစတတိရဲ့သဘောဝစီကိစ္စဆိုတာမဆုံးဖြတ်နိုင်တဲ့သဘောယုံသလားဆိုတော့လေမယုံမယုံလားဆိုတော့လေယုံတယ်လို့ဒီလိုဖြစ်နေတာပေါ့နော်အဲ့လိုမျိုးကမဆုံးဖြတ်နိုင်တဲ့သဘောကဝစီကိစ္စဒီအဓိမောက္ခကတော့ဆုံးဖြတ်ပလိုက်တာပဲဆုံးဖြတ်တယ်ဆိုတော့ဗမာစလုံးနဲ့စဉ်းစားမယ်ဆိုရင်နည်းနည်းတော့ရှုပ်ထွေးရင်ဗမာစကားဆုံးဖြတ်တယ်ဆိုတာအလုပ်တစ်ခုကိုလုံးမယ်မလုပ်ဘူးဆုံးဖြတ်တာနောက်ကိစ္စတစ်ခုမှန်တယ်မှားတယ်ဆုံးဖြတ်တယ်ဒီလိုအနေနဲ့သုံးတာအဲ့ဒါလေအဓိမောက္ခသဘောပါဒီအဓိမောက္ခကအာယုံကိုယူတဲ့နေရာမှာမှားတာတွေမှန်တာတွေစဉ်းစားနေတာမျိုးယူရမယ့်အာယုံတရားပေါ်မှာယူပြလိုက်တာအဲတိရမယ့်အာယုံတရားပေါ်မှာဒုံဒုံရှာတိပလိုက်တာဝိသိကိစ္စကတဲ့သူကနန္တရားလေးပဲသူကအာယုံကိုယူရတာယူပြီးတာနဲ့သူကနောက်တစ်မျိုးကိုပြောင်းယူခြင်းတဲ့သဘောရှိတယ်ဝိသိကိစ္စရဲ့သဘောအဓိမောက္ခရဲ့သဘောကျတော့သူယူရမယ့်အာယုံတရားကိုယူပလိုက်တာ။တိရမယ့်အာယုံတရားကိုတိပလိုက်တာပဲ။နောက်တစ်မျိုးဘက်ကိုလှည့်ကြည့်ခြင်းနဲ့သဘောမျိုးမပါဘူး။ဒါမှမဟုတ်သူကသူယူရမယ့်အာယုံတရားကိုမြဲမြဲခိုင်ခိုင်ဆုပ်ယူပလိုက်တယ်။ကြောက်စရာတိုင်းနဲ့တူတယ်တဲ့။မလုံမယိုင်နဲ့ကြောက်စရာတိုင်းနဲ့တူတယ်။အဓိမောက္ခပါမသာလေ။သူကကုသိုလ်အကုသိုလ်တွေဖြစ်တယ်လို့ပြောတယ်။ကံကိစ္စတွေအကြောင်းတော့ပြောခဲ့ကုသိုလ်ကအကုသိုလ်ကသူတစ်ပါးတည်းတတ်တယ်ဆိုလဲအဓိမောက္ခပါမတတ်လို့ရသူတစ်ပါးဥစ္စာခိုးတယ်ဆိုလဲအဓိမောက္ခပါမခိုးလို့ရဘုရားရည်တင်ပန်းတင်လုပ်တယ်ဆိုလဲအဓိမောက္ခပါမအဓိမောက္ခမပါဘဲနဲ့ဆိုရင်လုပ်လို့မရနာဓိမောက္ခတိတဲ့တဏ္ဏဓိမောက္ခမိစ္ဆာဓိမောက္ခခုနကလုပ်ငန်းကိစ္စတခုလုပ်ဖြစ်သွားတယ်ဆိုတာဓိမောက္ခကြောင့်အဲ့ဒီလုပ်ငန်းကိစ္စကကောင်းကျင်လည်းကောင်းရင်မကောင်းကျင်လည်းမကောင်းဘူးနော်ပြည့်စုံလေးတွေတည်အောင်ဆေးရှားတယ်အဲ့ဒါလည်းကြောင့်ဒီဓိမောက္ခမပါဘဲနဲ့လုပ်လို့မရဓိမောက္ခကဆုံးဖြတ်လိုက်မှ
တော့အဲ့ကိစ္စကိုလုတ်ဖြစ်လာ။နောက်ကောင်းလားဆိုတော့မကောင်းဘူးလေပါဏတိပါဒကံဖြစ်သွားတာ။အဲ့ဒါကြတော့မိစ္ဆာဒီမောက္ခမကောင်းမှု၌စိတ်ပြတ်တောက်မှုသည်မိစ္ဆာဒီမောက္ခ။ကောင်းတဲ့နေရာမှာစိတ်ပြတ်တောက်မှုပေါ့နော်။လူမဲ့တမ်းမဲ့အဲတရားမှတ်တယ်။အဲ့လိုမျိုးကိစ္စတွေပေါ့နော်။သီလဆောက်တည်တယ်အဲ့လိုမျိုးကိစ္စတွေမှာကြောက်လေအဓိမောက္ခပါမရံအဲ့ဒါကြတော့တဏ္ဍာအဓိမောက္ခကုသိုလ်စိတ်နဲ့တွဲဖြစ်တဲ့အဓိမောက္ခအဲ့တော့အဓိမောက္ခ2မျိုးရှိတယ်အဓိမောက္ခသည်ကုသိုလ်စိတ်ထဲမှာလည်းပါတယ်အကုသိုလ်စိတ်ထဲမှာလည်းပါတယ်အကုသိုလ်စိတ်မှာပါတဲ့အဓိမောက္ခကိုကျွန်တော်မိစ္ဆာအဓိမောက္ခကုသိုလ်စိတ်ထဲမှာပါတဲ့အကိုကျွန်တော်တဏ္ဍာအဓိမောက္ခအဲဒီမောက္ခသဘောကိုပြောပြတဲ့အခါမှာဒီမောက္ခရဲ့လက္ခဏာရတ္တပိစုပ္ပတံပရထံကိုပြောတယ်။အဲဆုံးဖြတ်ခြင်းလက္ခဏာရှိတယ်လို့။တဏှိဌာနလက္ခဏာ။အဲတော့ဆုံးဖြတ်တယ်ဆိုတဲ့နေရာမှာမှန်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 ဆိုတော့အဲ့ဒီအာယုံတရားပေါ်မှာအဲတိတိကျကျယူလိုက်ပြီးတော့အဲလုံးဆန်ရှိတာကိုလုတ်ပလိုက်တယ်အဲ့တော့မှားတာတွေမှန်တာတွေဘယ်ဖြစ်ဖြစ်သူ့ရဲ့စိတ်ဆန္ဒကိုလုံးလုံးလည်းရရဆုံးဖြတ်လိုက်တဲ့သဘောဟိုဒါအဓိမောက္ခလို့ပြောတာဒါပါမှလည်းတဲ့နော်ကုသိုလ်အကုသိုလ်ဒုစရိုက်ဒုစရိုက်တွေအထမြောက်နေတယ်နော်ဆာမေနာ129ကိစ္စကြတော့မြဲမြံတဲ့ကိစ္စပါမမြဲမြံတဲ့သဘောစာပါလဲဆိုဒီဟာလောရမှာလားဒီဟာမလောရဘူးလားဒါကမှန်သလားဒါကမမှန်ဘူးလားဒီလိုမျိုးစိတ်ထဲမှာဇဝေဇဝါဖြစ်ရင်အဲအဲ့ဇဝေဇဝါဖြစ်တာဟုတ်တာဝစီကိစ္စလို့ပြောတယ်ဝစီကိစ္စကိုဆန့်ကျင်တဲ့သဘောရှိဆန့်ကျင်တဲ့ကိစ္စရှိသူ့ရဲ့အလုပ်ကပါလဲဆိုရင်ကိစ္စဆိုရင်အလုပ်ဝစီကိစ္စကိုဆန့်ကျင်ဘက်အလုပ်ဆန့်ကျင်ဘက်လုပ်ပြီးတော့အလုပ်လုပ်တာအဲဒါကိုလေ့လာတဲ့လူတယောက်ယောဂီတယောက်ကတရားမှတ်ရင်းနဲ့နားလည်နိုင်တာမျိုးစဉ်းစားပြီးတော့နားလည်နိုင်တာမျိုးပိစုပ္ပတ္ထာဟောဒီတရားကနော်ဆုံးဖြတ်နိုင်တဲ့သဘောလေးပဲပေါ့နော်သူပါမဆုံးဖြတ်နိုင်တာသူမပါမဆုံးဖြတ်နိုင်အဲဆုံးဖြတ်တယ်ဆိုတာဆုံးဖြတ်စရာရှိလို့ဆုံးဖြတ်တာအဲဆုံးဖြတ်စရာဆိုတဲ့အာယုံကဒါသူ့ရဲ့အနည်းဆုံးအကြောင်းအဲတော့ခုပြောခဲ့တာပကိန်းစေတသိက်အနေနဲ့ဆိုလို့ရှိရင်6ပါးရှိတယ်ပကိန်းစေတသိက်6ပါးဆိုပြီးတော့တရား6ပါးကိုနာဝိတက်ကဝိสารအဓိမောကဝရိယပိဋိစန္ဒအပကိစရတိ6ပါးလို့ခေါ်တယ်တဲ့။ဘာဖြစ်လို့လဲဆိုတော့ကောင်းမြတ်သောတောပနာစိတ်တောပနာစိတ်ဆိုတာအတောပနာမဟုတ်တာအတောပနာဆိုတာအကုသိုလ်စိတ်နဲ့အာဟိစိတ်ကိုပြောတာတောပနာစိတ်ဆိုတာကာမဝစ္စတောပနာပေါ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုပြုတဲ့အခါမှာဖြစ်တဲ့မဟာကုသိုလ်စိတ်တွေသူ့ရဲ့အကျိုးတရားမဟာဝိဘက်စိတ်တွေနော်ယဟန္တာတွေဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေပြုတဲ့အခါမှာကုသိုလ်မဖြစ်ဘဲနဲ့စိတ်တော်ဖြစ်တယ်ပေါ့အဲ့ဒါကျတော့ကရိယာစိတ်လို့ခေါ်မဟာကရိယာစိတ်နော်ဇံမက်ဖို့စိတ်တွေအားလုံးကဒါတောပနာစိတ်လို့ခေါ်စိတ်89ပါးထဲမှာပထမအုပ်စု2စုပေါ့အကုသိုလ်နဲ့အာဟိစိတ်ကိုအတောပနာစိတ်လို့ခေါ်တယ်။ဉာဏ်နဲ့စိတ်ဒီအားလုံးကိုတောပနာစိတ်လို့ခေါ်လိုက်တယ်။အဲဒီပကိန်းစတသိက်6ပါးကဒီစိတ်အားလုံးနဲ့ရှင်နဲ့တို့တော့အမြဲတမ်းမဟုတ်ပါတဲ့အခါပါတယ်မပါတဲ့အခါမပါဘူး။အဲဥပမာဝိတက်ဆိုတဲ့စတသိက်ကပထမဇာမဆိုရင်တော့ပါတယ်။အဲဒုတိယဇာမဆိုရင်တော့မပါပြန်။အဲလိုမျိုးပြောပြန်ပါနပုံတင်မှတ်ထားလို့မရပြောပြန်ပြီးအာမာတလို့မသူ့ကိုပကိန်းစတဲ့လို့ခေါ်တယ်ပ
သူဒီအောက်ကခုနှစ်ခုလုံးကတာလားမပါလားစဉ်းစားကြရမလို့စိတ်ဖြစ်တိုင်းမှာခုနှစ်ခုလုံးပါဖာတာဝရဏတင်ညာစေရဏဧကကတာဇုတိနမနတိကာလအဲ့ခုနှစ်ခုကတော့ပါလားမပါလားစဉ်းစားကြရမလို့စိတ်ဖြစ်ပြီးဆိုအဲ့ခုနှစ်ခုပါတယ်ခုနှစ်ခုပါမှစိတ်ကဖြစ်လို့ရတယ်ဒါဒီ၆မျိုးကမပါဘဲနဲ့ဖြစ်လို့ရတဲ့စိတ်တွေရှိဒီ၆မျိုးမပါဘဲနဲ့ဖြစ်လို့ရတဲ့စိတ်တွေရှိအဲ့ဒါတွေကတော့အများကြီးတော့မရှိပါဘူးဘေပင်စဝိညာဉ်တစ်ဆယ်ပေါ့ဉာဏ်စိတ်ကြားစိတ်နာစိတ်စားစိတ်ထိတိစိတ်အဲကြံတဲ့စိတ်တွေကတော့ဒီ၆မျိုးအနည်းနဲ့များပါရတယ်အဲဒါမလို့သူကပါလိုက်မပါလိုက်ရောပြန်တဲ့သဘောရှိတယ်သူကပကိန်းစတတိတ်လို့ခေါ်တာအခုပြောခဲ့ပြီးတဲ့၆ခုကိုပကိန်းစတတိတ်ခေါ်တယ်ဘာကြောင့်ပကိန်းခေါ်လဲဆိုတော့ပြောပြတယ်နှစ်ခုပေါင်းတဲ့ဟာကိုအညာတမန်လို့ခေါ်တယ်အညတမပထမက9ခုအခုက6ခုအဲပေါင်းလိုက်လို့ရှိရင်13ခုအဲကောင်းဆုံးတန်ခတ်တိုင်းငံတာမန်အညတေရတအညတမလို့ခေါ်တယ်တဲ့အညတမတေရတဆိုတာ13အဲရှိကအုပ်စုက9ခုသဗ္ဗစိတ်တဒါနစတတိ9ခုအခုအုပ်စုက6ခုပေါင်းလိုက်လို့ရှိရင်13ပါဒီစာပိုက်တွေကအညတနာရဲ့အဓိပ္ပာယ်ကိုပြောပြတာဒါဒီမှာအညတမနာတဲ့နော်ဒါပါဠိစလုံးလေးကအညတမနာဗမာစလုံးကအညတမန်လို့လဲအညတမန်ဗမာလိုစလုံးကဒီမှာအညတမန်ပါဠိစလုံးကအညတမနာအညတမနာကိုဘာသာပြန်တဲ့အခါမှာရှင်စေကာလအညမိတော်တရားတို့နဲ့သူမြတ်တော်ဆက်ဆံတဲ့တရားပါနော်အဲတမာနာဆိုတာဆက်ဆံတယ်ဆိုတာပါလာကိုပြောတာရှင်တယ်လို့ပြောတာနော်ဘာစိတ်ဖြစ်ရင်ဘာစတသိဖြစ်တယ်အခုနကပြောတယ်စိတ်ကနှစ်မျိုးရှိတယ်သောပနာစိတ်အာသောပနာစိတ်ဆိုပြီးတော့နှစ်မျိုးရှိတယ်သောပနာစိတ်အာသောပနာစိတ်ဆိုပြီးတော့နှစ်မျိုးရှိတယ်အတောပနာစိတ်ပေါ်တဲ့အချိန်မှာအတောပနာစိတ်ကပေါ်လို့မရစိတ်ဆိုတာကတော့တစ်စိတ်ပဲပေါ်တာလေစတတိတ်ကဒါ9ခုအနည်းဆုံး9ခုအများဆုံး36ခုလောက်ပေါ်တာဟုတ်စိတ်ကတော့တစ်စိတ်ပဲပေါ်တာတောပနာစိတ်ပေါ်တဲ့အချိန်မှာအတောပနာစိတ်ပေါ်လို့မရတောပနာစိတ်ဆိုတာအာဇာစိတ်မစိတ်ပိုစိတ်ကုသိုလ်စိတ်တွေပေါ့အတောပနာစိတ်ဆိုတာအကုသိုလ်စိတ်နဲ့အာရစိတ်သောပနာစိတ်ရဲ့အညဆိုတာသူမဟုတ်တရားပါအညဆိုတာသူမဟုတ်တရားပါတခြားလို့ပြောတာအင်္ဂလိပ်စာလာဆိုအာသာနဲ့တူတယ်အညဆိုတာအာသာဟုတ်တာနှစ်အုပ်စုရှိတယ်ပေါ့နှစ်အုပ်စုမှာသောပနာစိတ်ရဲ့အာသာအညဆိုတာအာသောပနာအာသောပနာစိတ်ရဲ့အာသာအညဆိုတာသောပနာစိတ်ဒါစာတော့ဟိုနည်းနည်းဟိုရှင်းပြတာနည်းနည်းရှုပ်ထွေးတာပါနော်အကျဉ်းခါတဲ့သောပနာစိတ်တို့နဲ့ရှင်ခိုက်ခုနဒီအညာတမသတိ73ပါးကိုပြောတာဒီ73ပါးကနော်သောပနာစိတ်တွေကိုခုနလိုအလှူပေးတယ်ပေါ့နော်ဒါနကုသိုလ်စိတ်ဖြစ်တယ်သောမနတတဟာကိုညာနာတမအသင်္ကာရိကစိတ်သူနဲ့တွဲတဲ့ခါမှာစတတိတ်က73ပါးလုံးပါဒီခုနဒီ73ပါးလုံးပါအလှူပေးနေတဲ့အချိန်မှာသောမနတတဟာကိုညာနာတမအသင်္ကာရိကစိတ်ဝမ်းမြောက်ဝမ်းသာလှူတယ်ကုသိုလ်မှန်သိတယ်ညာဏတံပြုတ်ကိုစေအထတံစွာလှူတယ်ဆိုတာအဲဒါမှစတတိတ်ပြိုင်နဲ့အဲ33ပါပါအဲဒါမှအညာတမစတတိတ်73ပါလုံးပါအဲအဲ့ဒီအညာတမစတတိတ်တွေကဒီတောပနာစိတ်တွေပေါ်တဲ့အချိန်မှာတောပနာစိတ်နဲ့ဖြစ်တယ်လို့ပဲနော်တကယ်လို့စိတ်မှတောပနာစိတ်ကမပေါ်တော့ဘူးအာတောပနာစိတ်ပေါ်မယ်နော်သူတို့ဘာပစ္စည်းကိုခိုးကြတဲ့စိတ်ပေါ်မယ်လိုချင်တဲ့စိတ်ပေါ်မယ်ဆိုတာအဲဒါဆိုလည်းသောမနတတဟာကိုဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်ဖြစ်မယ်။
အဲ့ဒီခါကျရင်လည်းအညာသမန်းတွေကစတုံးမလုံးပါမယ်ထင်အဲ့တော့သောဘာနာစိတ်တွေနဲ့ရှင်ခိုင်မှာသောဘာနာစိတ်တွေနဲ့တွဲနေပေမဲ့တကယ်လို့သောဘာနာစိတ်မပေါ်တော့ဘဲနဲ့အာသောဘာနာစိတ်ပေါ်လို့ရှင်လည်းအဲ့တိုင်းလည်းပါမှာပဲအဲဒီတဘောကိုရေးတော့ဒီတိုင်းဖြစ်နေတော့အကျဉ်ခါသောဘာနာစိတ်တို့နဲ့ရှင်ကထိုကအာသောဘာနာတို့မှတပါသောသောဘာနာတို့နှင့်သာတတိတသာသည်တူများသောသဘောရှိအကျဉ်ခါအာသောဘာနာစိတ်တို့နဲ့ရှင်ခါထိုကသောဘာနာတို့မှတပါအာသောဘာနာတို့နဲ့တတိတသာလည်းရှိလို့လာမှာဒါကိုအလွယ်ဆုံးပြောတော့နော်ဗမာလိုပြောရင်တော့လွယ်လွယ်ပြောတာပါအညာသမန်းဆိုတာကနော်နှစ်ဖက်ဆက်ဆံတယ်နော်သောဘာနာစိတ်တွေနဲ့လည်းပဲဆက်ဆံတယ်အာသောဘာနာစိတ်တွေနဲ့ဆက်ဆံတယ်တနည်းပြောမယ်ဆိုရင်သောဘာနာစိတ်တွေဖြစ်တဲ့အခါမှာလည်းသူပါတယ်အာသောဘာနာစိတ်တွေဖြစ်တဲ့အခါမှာလည်းသူပါတယ်ဒါကြောင့်မလို့သူ့ကိုနှစ်ဖက်သွားမလို့အညာသမန်းဒီမှာဥပမာပေးရတယ်ခတ်တိုင်းငံသောစားသည်အစိုးရစားသောအရသာအမျိုးမျိုးမှာပင်သူမပါရင်မပြီးနိုင်စပွဲတွင်ကျယ်လေပြီတကယ်တို့တဲ့နော်ဒါကဥပမာပေးတယ်ရှင်ရက်လည်းစားပါတယ်ဆိုရင်ရက်လည်းစားပါတယ်လက်ဖက်တော့လည်းစားပါတယ်အဲလိုမျိုးပေါ့ဘယ်ရမစိုးသူကပါတာအဲ့ဒီတိုင်းပဲဒီစတတိတ်တွေကသောဘာနာစိတ်နဲ့လည်းပါတယ်အာသောဘာနာစိတ်နဲ့လည်းတွဲတယ်ဒါကြောင့်သူ့ကိုအညာသမန်းစတတိတ်လို့နာမည်ပေးတယ်လို့ပြောတာဒါကပါဠိစလုံးလေးကိုရှင်းတာပါအညာသမန်းဒီစတုမဟုတ်သွားအခေါ်နာမည်လောက်ထားတာမဟုတ်အညာတမန်လို့ခေါ်လောက်တာဘာကြောင့်သူ့ကိုအညာတမန်ခေါ်တယ်လဲဆိုတော့ပြောပြတယ်ဒါစတတိတ်က3အုပ်စုရှိတာပရမအဆုံးအုပ်စုကအညာတမန်အုပ်စုစတုမရှိတယ်တဲ့အဲ့ဒီအကြောင်းတွေကိုသူကပြောပြတဲ့ခါကျတော့ဒုတိယအုပ်စုကအုပ်စုလဲဆိုရင်အာကုသိုလ်စတတိတ်အုပ်စုသူက14ပါးရှိအဲ့ဒါအဘိဓမ္မာထသင်္ကဟစောက်ကလေးမှာနော်အာကုသိုလ်စတတိ14ပါးဆိုပြီးတော့ဒီစာပိုင်းလေးစာကြောင်းနှစ်ကြောင်းမယ်အာကုသလနာမပေါ့14ပါးရှိတယ်အာကုသိုလ်စတတိ14ပါးရှိတယ်သူကဒါလေးပဲပြောတာဒီစာဟုတ်ကမောဟဆိုတာဘယ်လိုဟာမျိုးအာရိကဆိုတာဘယ်လိုဟာမျိုးအနုတ္တပဆိုတာဘယ်လိုဟာမျိုးအဲ့လိုမပြောဘူးကဒါတရားနဲ့ဒီထိမောဟအာရိကအနုတ္တမဩဒိသဆိုပြီးတော့စတတိ14ပါးရှိတယ်လို့ပြောတာ။အဲသူ့ရဲ့မူရင်းကအဲ့လိုပဲပြောတာ။ဒါကိုမှဟိုဗမာပြည်ဆရာတော်ကြီးစာရေးရဲ့ဘုန်းကြီးတွေကဒါလေးအကြောင်းသူကရှင်းပြတာ။အရှိပြုသိဉ္ဇောဆိုတာဒီစာဒီလူမျိုးစာပိုင်းကလေးတွေကိုအချင်းဆုံးနည်းနဲ့ရှင်းပြအရှိပြုသိဉ္ဇော။အဲတီဃာကျော်ဆိုတာကဒီစာပိုင်းအကြောင်းကိုကျေကျေရှင်းပြတယ်ပေါ့အခုဒီပရမတ္ထတန်ခိတိကဆိုလည်းပဲဒီစာပိုက်အကြောင်းကိုရှင်းပြမယ်နော်ဒီမှာနှစ်ကြောင်းပဲရှိရတယ်ပရမတ္ထတန်ခိတိကမှာအကုသိုလ်စတတိ14ပါးအကြောင်းရှင်းပြတယ်စာမျက်နှာတွေကြည့်လိုက်အများကြီးထွက်လာတာအဲ့တော့မောဟအကြောင်းဆိုလည်းအများကြီးပြောတယ်အာရိကအကြောင်းဆိုလည်းအများကြီးပြောပြတယ်အဲ့ဒီသင်္ကြန်ကျမ်းလေးကတော့ဒီကနေဒီထိပဲပြောပြတာအဲ့တစ်ခေါက်လိုက်ဆိုကြည့်အောင်မောဟောမောဟောအာဟိရိကံအာဟိရိကံအနုတ္တပံအနုတ္တပံဩဒိသံဩဒိသံလောဘောလောဘောဒိဋ္ဌိဒိဋ္ဌိမာနောမာနောဘောသောဒောသောဧတံဧတာမစ္စရိယံမစ္စရိယံပုဂ္ဂုဆံကုကုဆံတိနံတိနံမိဒံမိဒံဝိသိကိစ္စာစေတိဝိသိကိစ္စာစေတိသုတတိမေသုတတိမေစေတတိကစေတတိကအကုသလနာမအကုသလနာမတော့လဲဆိုကြမောဟောမောဟောအာဟိရိကံအာဟိရိကံအနုတ္တပံအနုတ္တပံဩဒိသံဩဒိသံလောဘောလောဘောဒိဋ္ဌိဒိဋ္ဌိမာနောမာနောဒောသော
do do Eita. eita Misriya. misriya Kokosa. gogosa Tina. tina Eita. meida Tikaisa sayadi. Visi kaisa siti Saudati me. Saudati me Saudatika. Sitatika Nakudala nama. Akudala nama Moho Ahirika Anodapa Odessa Lobo Deiti Mano Dodo Eita Misriya Kokosa Tina Meida Visikesa Siti Saudati me Siddhatika Akutala Nama Aku pada biang mana? Nanti ya soalnya paling terlalu nyaman lo, mana moho moha laga, air ikan laga, air lumiu ira lo, nanti ya lo kono. Tapi paling nyaman kue tulai lo, dah nyaman biang siapa? Moho gu pada pada biang lo di mana? Moha laga, muiya selong a moha. Di tuh itu nih ya, wibasa lah. Paling wajah ane nih. Jadi solusian, Bali sedang daya nama, wibah saya. Nah, eh wibah mah, pada zaman kita solusian, guru, no, diru, nampaknya no, eh ada lima bahu solusian, lima bah, lima biru. Nah, pertama wibah saya ni, lima negi sederhana, ti sederhana. Alung ada lima, lima bah, lima biru. Negi seno yosa mah, lima bah, lima biru dua jang seder. Kan pada zaman ni kan, tu ye wibah ye, ada nama bau, diru, kuru, nenu, cenu dia nama bau. Tapi kalau macam ni dia ni di sini kan, list topian, senyap topian, seligu ya senyap atau topian. Biro mah itu itu so bangai kan, seligu di aku do mi itu juga, di seligu aku do mi dia juga, aku do sedari seliba. Bali, terbawa senarai macam ni. Dari awal ngah, di mana list terukari, tu pada jenis kama, wibadan ni mabau, lagang lagang ni. Dah lagang sah wibadan mo, wibadu pada jenis mo. Kalau mabau soye, di slow ni nama, di wibasa. Di mana Amerika sah mungkin slow ni, di mana Amerika, di mana Nordaba. Dari mana tu agolong mungkin slow nama, di wibasi. Tapi memang di mana lo, tuh itu ye sama moha pihwan. Tapi sebenarnya tu kan sebenarnya puri tahun itu kan tu jual ya di moha. Di yang ni objek nama moha. Di mana lobo kan? Di yang ni objek nama lobo. Di mana dua lo muiya dua lah. Muiya dua lah. Di sana kan jadi di yang ni tuh itu ye sama objek nama dua lo pihwan. Di mana mano kan? Muiya mana kan? Di sana objek nama mano. Di mana lo Amerika, Nordaba, Odesan, ada jadi sejalan itu dulu kan? Saitana dulu dia ni ambil dalam elok jauh ya. Di mana jero aida, di mana jero wujud kita yesan esoknya dahro kenyana dulu bang. Alung ada pertama wibasa tu senyap topian lah. Bangai lusi ini, ini semua bangai lusi, ini dulu bang. Lalu lese seliba atau sedih tu di depan kol lese, depan ni lese, ni belusi lese, aku tu sedih ni lese jauh. Nanti ujian malah terlibat dua jual lagi. Biar tuan not buy sejualan. Tu ye ada baca jalan. Pun jangan ni macam ni. Aku guna pramata dan kiri di kau sejual ye. Dua emang. Di mana jalan dekat? Di serupa guna nanti usah kiri gua. Nyamalu kebiasaan pada biasa itu. Karena kan sampai keliru pada biasa di dalam sila. Mohin no, mohsedo. Tuan ada information bukti walau. Apa yang jangan, ada yang mohsedo sah. Lagu apa mo? Moha akhirnya anu dapat audisan. Ajenjo.
အဲဒီအုပ်စုကြတော့လောတရီလို့ခေါ်တယ်တဲ့နော်တရီဆိုတာသုံးပါလောဘနဲ့သုံးခုပါနော်လောဘမာနဒိဋ္ဌိဒါကြတော့ဒေါသတုပေါ့နော်ဒေါသပါတဲ့၄ခုအပေါင်းဒေါသဣဿမစ္ဆယကိုကိုစားဒါကြတော့နောက်ဆုံး၃ခုပါဆုံးတရီတရီဆိုတာသုံးမယ်စတုဆိုတာ၄အဲ့တော့ထိမေဝိစီဆုံးတရီအဲထိယထိနာမေကမေတာဝိစီယဝိစီကိစ္စအားလုံးပေါင်းရင်၄ခုရှိပါတယ်အာကုသို17 14ပါးကိုအဲဒေဒီဆရာဘုရားကလွယ်လွယ်နဲ့မှတ်လို့ရအောင်ဒီတိုင်းရေးခဲ့ဒါကတန်ပေါ့နော်အဲ့ဒီတန်ခိတ်ကိုမှအကျယ်ဆက်ရေးတာကိုကျွန်တော်တီကလို့ပြောတာနော်တန်ခိတ်တီကဒါကအဲဒီစာအုပ်ရဲ့ရှင်းပြချက်အမောဟဒါနောင်းမယ်နော်မောဟစာဒါနောင်းမယ်သူ့ကို verb အနေနဲ့ရေးမယ်ဆိုရင်မုံရတိလို့ရေးတယ်မုံရတိတွေ့ဝေတတ်ဤဣတိထိုကြမောဟမောဟမီမောဟကနောင်းပဲအဲသူ့ကို definition ဖွင့်ပြတယ် verb အနေနဲ့ရေးပြီးတော့ definition ဖွင့်ပြတယ်မုံစတိတိမောဟပါမုံစတိဣတိမောဟပဲမုံစတိတွေ့ဝေတ္တဣတိထိုကြမောဟမောဟမီအဲတွေ့ဝေတ္တလို့မို့မောဟလို့ခေါ်တယ်အဲ့လိုပြောတယ်အဲနောက်တစ်မျိုးကမုံရှန်တိတတ္တဧဒိနာတိမောဟောအဲတွေ့ဝေတယ်ဆိုတာမသိတော့ဘူးနော်အမှားကြီးကိုအမှန်ထင်တယ်အမှားကြီးကိုအမှန်ထင်တတ်တာဟာမောဟတတ္တဝါတွေကလည်းအမှားကိုအမှန်ထင်တတ်တယ်ဘာကြောင့်ထင်တာလဲဆိုရင်ဒီမောဟကြောင့်ပဲအဲ့လိုဖြစ်ကုန်မုံရှတိမုံရှန်တိတတ္တဧဒိနာတိမောဟဧဒိနာဤတရားဖြင့်ဆိုတာမောဟတရားဖြင့်လို့ပြောတာတတ္တတတ္တဝါတို့ဒီမုံရှန်တိတွေ့ဝေတတ်ကုန်ဤတိတတ္တမှာထိုသို့တွေ့ဝေကြောင်းဖြစ်သောတတ္တိကြောင့်မောဟမောဟမီနောက်တစ်မျိုးမုံရှင်နာမောဟတွေ့ဝေခြင်းတဲ့နော်အဲ့တော့သုံးမျိုးသုံးမျိုးအဲရှင်းပြတော့နော်ဒါကတော့ပါဠိ grammar ပါဠိ language နဲ့သက်ဆိုင်တယ်ဗောဒီဟာကတော့အဲရိုးရိုးရှင်းရှင်းမြန်မာလိုရေးပြအောင်အဲ့တော့ဒီစာပိုက်ကိုနားလည်ဖို့လိုတယ်မောဟဆိုတာအမှောင်နဲ့တူတယ်လို့ပြောတာအမှောင်ထဲမှာပေါ့နော်မှောင်တယ်ဆိုလို့ရှိရင်နည်းနည်းမှောင်တယ်များများမှောင်တယ်လို့ရှိတာအဲ့တော့များများမှောင်ဖို့ဆိုရင်ဘာတွေလိုသလဲဆိုတော့ဒီမှာလခွေတဲ့နော်ဒီမှာမိုက်ရန်အင်္ဂါ၄ပါးမှောင်ရန်မိုက်ရန်အင်္ဂါ၄ပါးပြည့်စုံတော့မှုံမိုက်မှောင်ထူကြီးတည်တယ်နော်အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့အမှောင်ကြီးအဲ့လိုပြောတာမှောင်နေပါမိုက်တယ်မလင်းအဲ့တော့ဘယ်လောက်ဒီအမှောင်ဆုံးအချိန်ကဘယ်လိုဟာလဲဘယ်လိုနေရာလဲဆိုတော့လခွေညလခွေဆိုတာလခွေညကိုပြောတာလခွေညရဲ့တန်းကောင်အချိန်လာခွေညာရဲ့တန်းကောင်အချိန်ညနေပိုင်းမှာနောက်တော့ကအဲ့ဒီအချိန်မှာကောင်းခင်မှာလဲတိမ်နေထူထပ်နေတယ်တိမ်တော့နောက်ပြီးတော့နေရာအဖြစ်တော့အုပ်အဲဒီလိုမျိုးလေးချက်စုံသွားလို့ရှိရင်အဲ့ဒီနေရာကတအားကိုမှောင်မိုက်တာလို့ပြောတယ်တအားကိုမှောင်မိုက်လာခွေညာတော့ဖြစ်တယ်သကောင်ချိန်လည်းဖြစ်တယ်တော့အုပ်လည်းဖြစ်တယ်တိမ်တောင်မရှိဘူးဆိုလို့ရှိရင်တိမ်နေမရှိဘူးဆိုလို့ရှိရင်တော့ကောင်းငင်ကကြီးနေတော့ကျယ်ဒီရှိကောင်းရှိနေအလင်းရောင်နေလည်းပပရသေးတာအခုကအလင်းရောင်လုံးဝမရှိတော့အပေါ်ကလည်းတိမ်နေနဲ့ဖုံးထားတယ်ရောက်နေတဲ့နေရာလည်းတော့အုပ်အချိန်ကာလအဖြစ်တကောင်နေ့ရက်အဖြစ်လခွေညဒါကတော့မြတ်စွာဘုရားရဲ့တရားတော်တွေမှာဟိုမှောင်နေဆိုတဲ့အကြောင်းကိုအကျယ်တွင်းပြောရမယ်ဆိုရင်အဲ့ဒါမျိုးပြောတတ်တယ်အဲ့လိုမျိုးမှောင်နေတဲ့အခါကျတော့မှောင်ထူကြီးကတဲ့မျက်စိမမြင်အောင်ပိတ်ထားတယ်မျက်စိမြင်မှုထင်မှုများကိုအတင်းပိတ်ပင်၍မသိမမြင်မထင်မလဲအောင်ပြုတ်ပြီးတကယ်တော့
ဒါဥပမာပေးအမောင်ကြပါလို့ရှင်မျိုးလုံးမမြင်ရတော့အခန်းထဲမှာမိမိလိုက်လို့ရှင်မမြင်ရတော့ဘူးမိဖွားလိုက်လို့ရှင်တော့ပြန်မြင်ရတော့မိဖွားလိုက်လို့ရှင်အဲဒီနားမှာခရင်ကလထိုင်ရှိတယ်အေးရရှိတယ်ဒီလိုတည်တော့မိလိုက်လို့ရှင်မတည်တော့ အဲ့ဒီတိုင်းပဲနော်အရှင်းခံတဲ့ကောင်းသောအဖို့ပါကဟူသမျှကိုပုံလန်းကွယ်ကွာရေးစိတ်ကိုကန့်အောင်ပြတတ်သောသဘောဒီမောဟကြီးအမိုင်းမောင်ကမျက်လုံးကိုမမြင်အောင်လုပ်တယ်အဲ့ဒီတိုင်းပဲမောဟကစိတ်ကိုကန့်အောင်လုပ်တယ်မမြင်အောင်လုပ်တာအမောင်ထဲမှာမမြင်ရတတ္တဝါတွေအမှန်တိုင်းမသိတာ ဒါကြောင့်လဲဆိုမောဟမရှိမောဟမရှိဘူးဆိုရင်ပြောင်းလုပ်လိုက်စိတ်ကိုကန့်အောင်ပြတ်တတ်သောသဘောစိတ်ကိုကန့်အောင်ပြတ်တတ်သောသဘောဒီမောဟမောဟဆိုတာဘယ်လိုအားလဲဆိုစိတ်ကိုကန့်အောင်ပြတ်တယ်စိတ်ကိုကန့်အောင်ပြတ်တယ်စိတ်ကကန်းသွားတယ်ဆိုတာမမြင်တော့ဘူးဆိုတာဘာမှမမြင်တာလဲဆိုသူ့မောဟဒီတစ္ဆာ၄ဓာတ်အမှန်၄ချက်သဘောနဲ့ကို ဖုံးဝက်ပိတ်ပင်မထင်မလဲအောင်အတင်းမှောင်ကြီးချနိုင်ကြည်ဤသစ္စာလေးပါးမမြင်တာမောဟမောဟမရှိတော့ဘူးဆိုရင်သစ္စာလေးပါးမြင်နေပေါ့။ဉာဏ်ဓာတ်ဖြင့်မောဟကုန်သွားတယ်အဲ့ဒီခါကျမှသစ္စာလေးပါးအပြည့်မြင်သွားတာပေါ့။ဟိုမောဟတည်တဲ့မကောင်းသောအရာဌာနထဲသို့ကြာရောက်ရင်ချက်ချက်မြဲမြဲစူးစူးရှားရှားလိမ့်လိမ့်မာမာကြံဖန် ကျန်တဲ့ဖန်တဲ့အစွမ်းကောင်းလာ၏မကောင်းမှုကုသများကိုနီးပေးစီရင်သောညံတမကြီးတူဖြစ်၏အဲသူကမဟုတ်တာကိုဟုတ်တယ်နော်မောဟကိုသူကပထမပြောပြတယ်စိတ်ကိုကောင်းအောင်ပြရတယ်နော်စိတ်ကိုအမှောင်ချလိုက်တယ်အဲစိတ်ကိုကောင်းအောင်ပြတယ်ဆိုစိတ်ကတည်တဲ့နာမသိတော့အဲတည်တဲ့နာတွေရပါလဲဆိုရင် အမှန်တရားဘုံတကယ်အမှန်တရားပါလဲဆိုအရိယသစ္စာလေးပါအဲအရိယသစ္စာလေးပါကိုမသိအောင်လုပ်လိုက်တာမောဟအဲသူကမောဟကမသိပေမဲ့သိတယ်လို့ထင်အောင်လုပ်တယ်လူတယောက်ကဘာသူမဆိုးဘာသူမဆိုးဘာသူကသူ့ကိုယ်သူသိတယ်လို့ထင်တာပဲအဲ မောဟအားနေတဲ့ပုဂ္ဂိုလ်ကဒါမသိဘူးသိလောက်တဲ့ပုဂ္ဂိုလ်မေးရအောင်မယ်ဒါကဘယ်လိုလဲဒါလိုစဉ်ဉင်စဉ်းစားတဲ့သဘောရှိတာမောဟအားကြည့်တဲ့ပုဂ္ဂိုလ်ကမမေးမဆန်းတော့ဘူးသူကလည်းသူ့ကိုယ်သူသိတယ်လို့ထင်တာမသိပဲနဲ့သိတယ်လို့ထင်အောင်လုပ်ထားလိုက်တာမောဟသဘောပဲအဲမောဟအားနေသွားရင်တော့လေသူကမသိတာမသိဘူးလို့ထင်တော့အဖြေရှာလို့ရှိရင်တွေ့နိုင်တာပေါ့သိတဲ့လူနဲ့တွေ့ရင်တွေ့နိ
Nama tuan Moha gule, Maisanya hui, Horomu i dan, Rang Moha, Bali Sloma, Maisanya nasa sile. Bala biano Maisanya wano, Nyan sume noga nyan a, Yau yu biyo sen bin yau yu lumia. Shiga Maisan lu teta le ka jalo, Moha gube jiwa. Moha gu Maisanya na, Maisan hui piya hore sa. Maisanya na sa bao piora le sa, Moha gu yinyo na. Norvaima. Moha di, you know, Moha pari lolo dreon. Moha di, Papa pekasa, Makaune ni ama biola. Kalyana pekasa, Kaune hao biola. Kaungo kalyana pekane, Mongji shavi, Makaungo Papa pekane, Alenyongji go tonbiya yi. Sulaga, among shadows on the Mian Lodown, Gudo Mamma Dion, Agudo Mamma Dion, Homeland, Moha.
ဗုဒ္ဓဘာသာဆိုရင်တော့ကလေးဘွားတွေကကြာဘူးနာဝါရှိတော့တော်တော်တောင်ကုသိုလ်အကုသိုလ်နည်းနည်းပါးပါးသိတယ်အဖိုးအဖွားတွေကအကောင်လေးတွေတတ်လည်းမတတ်နဲ့မပြန်တတ်ခံရမယ်မဝတ်လိုက်တတ်တယ်ဒီလိုမျိုးကြာဘူးတဲ့ခါကျတော့ကလေးဘွားဆိုတော့နည်းနည်းမှတ်ထားတာအဲအဲ့လောက်ကစပြီးတော့သူကနည်းနည်းပါးပါးတော့သိတာတတိယချက်သိဖို့ဆိုရင်တော့စာတင်မှသိတယ်တရားနာမှစာတင်မှသိတယ်အဲ့တိတယ်ဆိုတာကတော့ပညာပေါ့နော်မတိဘူးဆိုတာကမောဟအဲ့မတိဘူးဆိုတာဘာလို့ကြောင့်မတိတာလဲဆိုတော့မောဟအကြောင်းမတိရဲ့အဲ့ဒီမောဟကအတိုင်းတာတစ်ခုဒီအဲ့သူအတိုင်းတာနဲ့သူပေါ့နော်မွေးကလေးကပါလာပြီးတာပေါ့ရဟန္တာဖြစ်မှကုန်တာဟုတ်ရဟန္တာမဖြစ်မရှင်အဲ့သူအတိုင်းတာနဲ့သူအဲ့တတ်တော်တိုင်းမှာရှိတယ်အဲ့ဒီမောဟကိုပေါင်းအောင်လုပ်မှပညာကပေါ်လာအဲ့ဒီမောဟကတော့မသိအောင်လုပ်မှပညာကတော့သိအောင်လုပ်မှအဲ့ဒီမောဟကဖြောင်းပြန်လုပ်တယ်ရေနော်ကောင်းတဲ့နေရာကျရင်မသိအောင်လုပ်မကောင်းတဲ့နေရာကျရင်တော့အလင်းဆောင်နေဆိုမဲ့ဒါသိတာတော့မဟုတ်ဘူးအမှားကြီးကိုအမှန်ထင်တာအဲ့လိုလုပ်တယ်လို့ပြောတာအဲ့တော့မောဟတကူတည်းနဲ့တော့လုပ်တာမဟုတ်ဘူးနော်မောဟကလုပ်ပြီးဆိုရင်သူ့မှာနော်ပါရိပါတွဲလာပါလာတတ်လဲဆိုလို့ရှင်မောဟလောဘဒိဋ္ဌိဝိတက်ဝိสารစိတ်ဤတရား၆ပါးတို့ဒီမကောင်းသောပါပပကယံနဲ့ဉာဏ်ပညာကဲ့သို့ကြံဖန်နိုင်ကြံနိုင်ဖန်နိုင်ထိုးထွင်းနိုင်သောသဘောရှိအဲတွာတချို့မကောင်းတဲ့ဟာတွေဆိုရင်မဲ့တွာဉာဏ်ရှိရတယ်ဥပမာဘောလုံးကံနေဆိုရင်ဉာဏ်ရှိရတာဉာဏ်မရှိဘဲနဲ့ကံနဲ့အဆင်မပြေဘူးလောဘထိုးတယ်ဆိုလဲဘယ်လိုထိုးရမလဲဆိုလဲညာရှိရတယ်ညာမရှိဘဲနဲ့ထိုးရင်တော့ညာရှိတဲ့လူနဲ့ဆိုရင်ချုံမှာပေါ့နော်အဲအဲ့တော့အဲ့ဒီညာမှာညာလို့တော့သုံးရမှာပေါ့နော်အဲလောက်တက်ကြတာသုံးတယ်ဆိုပေမဲ့အဲ့ဒါညာမဟုတ်ဘူးနော်ဒီဒီဟာတွေနဲ့အလုံးလုံးသွားတာမောဟရောလောဘရောဒိဋ္ဌိအထူးသဖြင့်တော့ကြံစီစဉ်းစားရတဲ့သဘောတွေရှိတာဝိတဝိสารအာထိုစကားမှန်၏တဲ့ပဂရိအားဖြင့်တာဏထက်မြဲ၍အချက်ချက်နဲ့လိမ္မာဉာဏ်ရှိသူစာပေပညာတတ်တော်သူတို့၏တဏ္ဍနဲ့ဖြစ်ခွင့်ရကြကုန်လျင်အာထိုဆိုပြီးတော့တရား၆ပါးတို့မိမိတို့အစွမ်းရှိသလားဥပေတမြင်ဉာဏ်စိတ္တသည်အစွမ်းအားဖြင့်လိမ္မာကျွမ်းခြင်းဉာဏ်အားရှိစွာနှင့်အမှုမျိုးမျိုးကိုပြည့်စုံနိုင်ကုန်၏အာလူတွေမှာနော်အေကောင်းတဲ့လူတွေမှာပဲဖြစ်ဖြစ်ပေါ့နော်ဒီမှာအာစာပေပညာတတ်တော်သူတို့ဤတန်တန်နိုင်တယ်ကောင်းတဲ့လူတွေမှာလည်းအာတကယ်လို့ဒီတရားတွေဖြစ်ပေါ်လာလို့ရှိရင်အာမကောင်းတဲ့ကိစ္စတွေမှာလည်းသူကအာပြီးစီးသွားနိုင်တာအဲ့တော့ဒီညမှာတော့သူကအဲဒီ၆ပါးအကြောင်းကိုပြောနေတာနောက်ကမောဟအဲနာမည်တွေပါအဲမောဟကိုတဲ့အဝိဇ္ဇာလဲခေါ်သည်အဲအဝိဇ္ဇာပစ္စယသင်္ခါရလားဆိုမောဟကိုပြောတာနောက်ကအဉာဏဉာဏရဲ့ဆန့်ကျင်ဘက်အဉာဏဆိုညာဏဆိုတာသိတာအဆိုတာကမဆိုတာမသိတာဟာအဝိဇ္ဇာကိုမောဟကိုအညာနဲ့လည်းခေါ်တယ်။အန္တိဘူတဆိုတာအန္တိဆိုတာအမှောင်ကိုပြောတာ။အန္တိဘူတအမှောင်ဖြစ်တယ်ဟုတ်။တမဆိုတာလည်းအမှောင်ပဲ။အာပရိစ္ဆန္ဒဘတ်ထဲမှာဆိုရင်အဝိဇ္ဇာဆိုတာပါတယ်။အဲ့ဒါကပရိစ္ဆန္ဒဘတ်အင်္ဂါပဲ။နောက်ဒီအဝိဇ္ဇာကိုပဲမောဟကိုပဲအာတဝလို့လည်းခေါ်တယ်တဲ့။ဩဃလို့လည်းခေါ်တယ်။ယောဂလို့လည်းခေါ်တယ်။និဝရဏလို့လည်းခေါ်တယ်။အနုတ္တိယလို့လည်းခေါ်တယ်။ကိလေသာလို့လည်းခေါ်တယ်။တန်ရောစင်လို့လည်းခေါ်တယ်။ဆိုတော့ကအာတဝ၄ပါးမှလည်းတွားအဝိဇ္ဇာပါလား။အဝိဇ္ဇာတဝ။ဩဃ၄ပါးမှလည်းအဝိဇ္ဇာပါလား။အဝိဇ္ဇောကပါလား။အာတဝဆိုတာယိုစီးတဲ့တော်။ဩဃဆိုတာရေဝဲနဲ့တူတယ်ပေါ့။
ချောကဆိုတာရှင်းတယ်လို့တည်းဗျာ။နိဗ္ဗာန်ဆိုတာပိတ်ဆို့တယ်ဗျ။အနုတ္တိယဆိုတာကိန်းတယ်။ကိလေသာဆိုတာပူပန်စေတတ်တယ်။တန်ရောစင်ဆိုတာဖွဲ့စေတတ်တယ်။ဒါရီရောနာမည်ပေးတာနော်အဲ့တော့အာသောတရားတွေမှာလည်းအဝိဇ္ဇာပါတယ်ဩဃတရားမှာလည်းအဝိဇ္ဇာပါတယ်မောဟပါတယ်ယောဂနိဗ္ဗာန်အနုတ္တိယကိလေသာတန်ရောစင်ဆိုတဲ့တရားတွေကိုဒီတမုတ်စီပိုင်းဆိုတဲ့အပိုင်းမှာတော့ဖော်ပြတယ်အကုသိုလ်တွေရဲ့နာမည်ပေါ့အကုသိုလ်တရားတွေကိုဘယ်လိုနာမည်တွေသုံးလဲအဲကုသိုလ်တရားတွေကိုဖြစ်တဲ့တရားတွေတတိတွေကိုလည်းဘယ်လိုနာမည်တွေနဲ့သုံးထားလဲအဲ့လိုမျိုးပြောပြထားတဲ့ဟာသင်္ကန်းစာတစ်ခုပါတယ်ပေါ့နော်တင်ကြိုကိုပိုင်းနဲ့မှာတမုတ်စီပိုင်းမှာတမုတ်စီပိုင်းကြရင်တော့အဲ့လိုမျိုးပြောပြ။အဲ့ပထမတရားတော်မှာကြရတော့သူဟေတုပိစီယောဟေတုပိစီယောမှာထိတ်လျှောက်ပါဆိုပြီးတော့ပြောပြ။လောဘဒေါသမောဟအလောဘဒေါသမောဟ။နာမောဟရဲ့လက္ခဏရတ္တပိစုပတ္တံပြဋ္ဌာန်း మోహ ရဲ့လက္ခဏာကခုနစာပေထဲမှာစိတ်ဤကံဒီအဖြစ်ဒီဟုသောလက္ခဏာရှိစိတ်ကိုကန့်အောင်လုပ်တယ်မတိအောင်လုပ်တယ်အဲ့မတိအောင်လုပ်တယ်ဆိုတာဘာဘာလို့သဘောလဲဆိုတော့နောက်တစ်မျိုးပြောတော့ညံဤဆန့်ကျင်ဘက်လက္ခဏာရှိတယ်ညံကတိအောင်လုပ်တယ်ဒါဥပမာပေးတာက మోహ ကအမှောင်နဲ့တူတယ်ဟမ်မီးလဲနေရင်ဘာမှမဆိုမြင်ရတယ်ပေါ့နေခဲ့မှာဆိုဘာမှမဆိုမြင်ရတယ်ညရောက်တော့မမြင်ရတော့အခန်းထဲမှာမိမိတ်လိုက်လို့ချင်းမမြင်ရတော့မမြင်ရအောင်လှုပ်တာကမောဟရဲ့သဘောမြင်ရအောင်လှုပ်တာကပညာရဲ့သဘောအကောင်လေးတတ်လိုက်လို့ချင်းအကုသိုလ်ဖြစ်တယ်လို့သိတာကပညာရဲ့သဘောမသိတာကမောဟရဲ့သဘောလူတတ်လို့ချင်းတော့အပြစ်ရှိတယ်တိရစ္ဆာန်လေးတွေတတ်ရင်တော့အပြစ်မရှိဘူးဒါဘုရားကလူတွေစားဖို့အတွက်ဖန်ဆင်းပေးထားတာအဲ့လိုမျိုးနဲ့သူကတိရစ္ဆာန်လေးကိုတတ်တယ်ဆိုတာဟိုဘုရားရဲ့တရားတော်အဘိဓမ္မာသဘောနဲ့ဆိုတော့မှန်မှန်ဦးလေအဲ့ဒါမှန်မှန်တဲ့အတွေးကိုသူကလက်ခံလိုက်တဲ့သဘောဒီသူမသိလို့အဲ့ဒါကိုသူကမောဟလို့ခေါ်တယ်အဲတခါနားလဲတဲ့လူကြဟာလုံးလုံးမဖြစ်ဘူးသူလဲနာယုတ်ပဲကိုလဲနာယုတ်ပဲဒီနာယုတ်ကိုသူရက်ရှင်မတန်ခင်မှာရအောင်လုပ်လိုက်ရင်ကိုလဲရစီမတန်ခင်မှာရက်သွားနိုင်တယ်အဲ့လိုမျိုးသူကစဉ်းစားမိတော့မတတ်တော့အဲ့လိုမျိုးစဉ်းစားရတာကြတော့ညံလို့ခေါ်တာအဲ့တော့ညံကစဉ်းစားပုံကတစ်မျိုးမောဟရဲ့စဉ်းစားပုံကတစ်မျိုးမောဟကအမှန်တိုင်းမသိဘူးဒါပေမဲ့သူကတော့မှန်တယ်လို့ထင်တာပါအဲ့ဝိဇိကိစ္စလို့လည်းမဟုတ်ဘူးတဲ့နော်မောဟရဲ့တဘောကတွေးဝေတယ်လို့ဘာသာပြန်တာဟုတ်ခုနကမုံစတိတွေးဝေတယ်အဲ့လိုသွားအဲ့လိုမျိုးဘာသာပြန်တယ်အဲ့ဒီဘာသာပြန်တဲ့စကားကိုအဲတေချာစဉ်းစားလိုက်တဲ့အခါဟိုဝိစီကိစ္စမဆုံးဖြတ်နိုင်တဲ့သဘောနဲ့တွားပြီးတော့ရောထွေးနေအဲ့တော့ဝိစီကိစ္စလိုလည်းပဲဝိတ္တိဖြစ်နေတာမဟုတ်ဘူးလေဝိတ္တိဖြစ်နေတာမဟုတ်ဝိစီကိစ္စကမှန်တယ်မှားတယ်သူမလုပ်နိုင်အဲဒီမောဟကတော့မှန်တယ်လို့လုပ်လိုက်တယ်အမှားကြီးကိုမှန်တယ်လို့လုပ်လိုက်တယ်အမှားကြီးကိုမှန်တယ်လို့လုပ်လိုက်တဲ့သဘောဒီမောဟရဲ့သဘောညာကအမှန်ကိုသိတယ်မောဟကအမှားကိုသိတယ်ညာကလည်းတိတိကျကျသူကယူပလိုက်တာမောဟကလည်းတိတိကျကျယူပလိုက်တာဝိစိကိစ္စအဲ့လိုညာလိုလည်းမလုပ်နိုင်မောဟလိုလည်းမလုပ်နိုင်ဒါဝိလေယူတာပါနော်ဟိုကလည်းမဟုတ်ဒီကလည်းမဟုတ်မဆုံးဖြတ်နိုင်သူရဲ့ကိစ္စကတော့ထိုးထွင်း၍မသိမြင်ခြင်းကိစ္စဒီနေရာမှာထိုးထွင်းသိမြင်တယ်ဆိုတာအမှန်တိုင်းသိတာပြောတာအမှန်တိုင်းမသိတဲ့ကိစ္စသူတိတော့တိတယ်အမှားကြီးတိတယ်အမှားကိုအမှန်ထင်ပြီးတော့တိတာကလက္ခဏာသဘောပေါ့အမှန်တိုင်းမတိတာကကိစ္စရဲ့သဘောတကယ်လို့အဲ့ဟာပေါ်လာလို့ရှိရင်ဟာဒီလွတ်တလွဲပဲသွားတော့မှာမောဟရှိတဲ့လူကအမှန်တိုင်းမကျင့်တယ်တလွဲတွေလျှောက်လို့မှာသူကတလွဲတွေကိုအမှန်လို့ထင်တာအဲကြောင့်သူကယောဂီတယောက်အနေနဲ့လိလာသူတယောက်အနေနဲ့အဲဒီမောဟရဲ့သဘောကိုဆင်ခြင်းစဉ်းစားရှုမှတ်ကြည့်တဲ့အခါမှာဟောဒါကအမှန်တရားမကျင့်နိုင်အောင်အ
လုတ်ပေးတဲ့သဘောရှိတယ်ပေါ့ဒီကောင်ဒီစိတ်ပေါ်လာလို့ရှိရင်ဒီမောဟသဘောပေါ်လာရင်ဒီလူအမှန်တိုင်းမကျင့်နိုင်တော့ဘူး။ဘာဖြစ်လို့ဒီမောဟတရားတွေပေါ်လာသလဲဆိုတော့အာယောနိတောမနတိကာရဗရထဏောတဲ့အာယောနိတောမနတိကာရယောနိတောမနတိကာရအာယောနိတောမနတိကာရအာယောနိတောမနတိကာရဆိုတာသူ့ကြောင့်အကုသိုလ်စိတ်ပေါ်လာတယ်အကုသိုလ်စိတ်ဆိုမှစိတ်ကြီးပေါ်လာမှစေတသိက်ပါပါစိတ်နဲ့စေတသိက်ကတွဲဖြစ်လာယောနိတောမနတိကာရဖြစ်သွားရင်ပေါ်လာတာကုသိုလ်စိတ်စေတသိက်တွေပဲအဲ့တော့အကုသိုလ်တရားမှန်သမျှရဲ့ဗရထဏပေါ့နော်ထူးထူးခြားခြားအာဗရထံအကြောင်းတရားမရှိဘူးဆိုလို့ရှင်တော့အာယောနိတောမနတိကာရဗရထံဒါကြောင့်သူကမှတ်ချက်ရေးတာအာကုသိုလ်ဟူသမျှ၌ဗရထံအထူးမရှိလျင်အာယောနိတောမနတိကာရကိုပင်ဗရထံအမြဲဟုမှားတဲ့နော်ဆိုလိုတာဥမာသူတစ်ပါးပစ္စည်းဥစ္စာကိုသူတစ်ပါးပစ္စည်းဥစ္စာပြည့်စုံတာကိုမကြိုက်ဘူးဆိုလို့ရှိရင်သူကအဲ့ဒါဖြစ်တယ်လို့ပြောတာအဲ့ဒါဆိုလို့ရှိရင်သူ့ရဲ့ဗရထံကပါလဲဆိုရင်သူတို့ကပစ္စည်းဥစ္စာပြည့်စုံတာတခါတခါကြရတယ်တချို့အရာအဲ့လိုမျိုးအထူးစားကြရှိတယ်လေတခါတခါကြရတယ်ထူးစားကြမရှိဘူးဆိုရင်အာယောနိတောမနတိကာဏလို့ပြောတာအဲ့တချို့ကကျတော့အာယုံထူးစားကြရှိတယ်ဆိုရင်တော့အဲ့ဒီအာယုံတရားကအကြောင်းတရားပဲဗရထံအနည်းဆုံးအကြောင်းဒါလည်းပဲဆက်ပြီးတော့လိုက်မယ်ဆိုရင်ဘာဖြစ်လို့ဒီလူကအိတ်တာဖြစ်ရတယ်လဲဆိုရင်အာယောနိတောမနတိကာရအကြောင်းပဲအဲ့တော့အာယောနိတောမနတိကာရအကြောင်းသာလင်သူကသူများပစ္စည်းဥစ္စာပြည့်စုံတာမကြိုက်ယောနိတောမနတိကာရဖြစ်မယ်ဆိုတော့သူစူးစမ်းလို့ပြည့်စုံတယ်သူကအရင်ဘဝကကုသိုလ်တွေလုပ်ခဲ့လို့ပြည့်စုံတယ်အဲ့လိုစဉ်းစားလိုက်ရင်လည်းယောနိတောဖြစ်သွားတော့အိတ်တာပေါ်မလာတော့အဲ့လိုမဟုတ်လို့ရှင်အိတ်တာပေါ်လာအပေါ်လာတာဘာကြောင့်လဲအာယောနိတောမနတိကာရအဲ့ဒီအာယောနိတောကဘာကြောင့်ဖြစ်ရလဲဆိုရင်တော့အဲ့လူကပစ္စည်းဥစ္စာနဲ့ပြည့်စုံနေလို့ပေါ့နော်အာအာယောနိတော့တဲ့ပို့အရင်ကြတယ်လို့ဖြစ်သွားတာဒီနေ့ဒီမှာပဲရထားကြတယ်